အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာလန်လေးကတော့အိုင်ဟိုရင်းဆိုတဲ့ဇာကားလေးပဲဖြစ်ပါတယ်ဇာလန်စာအိုင်ဟိုရင်းဆိုတဲ့ငနေကမောင်းပါတဲ့တဏ္ဍာနဲ့မုတ်ဆိုးလုံနေပြီးရလာတဲ့အသားတွေကိုမြင်းလဲနဲ့လိုက်ရောက်နေတဲ့ငနေတွေဒါပေမဲ့မုတ်ဆိုးတာလုံနေတာယူပါကချူကြတော့တတိသမီးမိုးစပယ်လေးနင်းမြင်းအကြွန်သီးပေါင်တွေဖြစ်ပြီးရောင်ရောင်မှမားတွေနဲ့ခိုက်တယ်တို့ပြူသားတယ်တို့ဖြစ်သွားတယ်အလိုပဲတကြီးသားယူနီကုတ်ကလည်းမိုးစပယ်ကိုကျွေတယ်တို့ကောက်စားတယ်တို့ထပ်ပြတော့သုံးဝင်ဆိုင်ကြွမီးသားနဲ့ဖြစ်ကုန်ရောဖြစ်ပြီးမချဘူးမိုးရွာတော့ဦးတရားတွေထွက်ပြေးရင်မောင်းပါတဲ့တဏ္ဍာနဲ့ချောက်သွားနေတဲ့အိုင်ဟိုရင်းကတွေ့ပြီးမပြောရဆောင်းပြလိုက်စပယ်ပန်းတွေပေးလိုက်နဲ့မြန်မြန်ဆန်ဆန်ပဲချစ်တဲ့တော့ I love you တွေဖြစ်ကုန်ရောဖြစ်ကုန်တော့မချေနဲ့တဲ့ Unicode ကအိုင်ဟိုရင်းကိုလာဖြေးတာဂျပန်တွေကိုတော့နှစ်ပေါင်း30လောက်တိုက်ခဲ့တဲ့ Unicode တို့ဒီတစ်ခါအိုင်ဟိုရင်းနဲ့တွေ့မှာသူပဲချစ်ကလေးတွေဒုက္ခရရတယ်ဝိုးမ Unicode အဲကပြီးတော့မုတ်ဆိုးတို့က Unicode ကိုမခံတာဖျားလာပြီးမိုးစပယ်နဲ့အသုံးလေးပူးပြနေတော့ Unicode တို့လည်းဦးနုနွားချုံးနေဖြစ်ပြီးပဒနာရှာလေးဘိုးသွဲကသူ့ကိုမုံနေနဲ့ဒီကားရဲ့ Unicode တို့အဆင်ပြေကြ။အဲ့တော့သူတယောက်တည်းမနိုင်လို့ဆိုပြီးတပည့်တွေပါခေါ်လာပြီးဖြင်းတော့လေ။ဟိုပါတပည့်တွေကအားကိုးရတယ်။တယောက်တစ်ချက်နဲ့ဆန်းဆန်းကြီးတွေ Unicode ကြတော့နှစ်ချက်ပို့ထိုးလိုက်ရတယ်။မှောက်သွားရောမှောက်ပြီးမချဘူး။လဲတဲ့စီးတဲ့ဖဏနဲ့ဂျပန်လူရောက်ချလာပြီးချီပါနဲ့ကိစ္စလာအရှင်းလား။အဲ့ဒါမာစတာကဂျပန်လူလည်းမဟုတ်ဘူး။ဝူဝါနဲ့သုံးလုံးပဲပြောလိုက်တာ။ဟိုဝဲကျွဲပါခွဲ့စကယ်ပြန်ကအရှိကြီးတွေပြန်ပြောပြီးသူတို့ရွာနီး60မှာအကုန်လုံးချီးတွေပါနေလို့သူတို့ကိုလည်းအထူးဂရုပြုဖို့ပြောပြီးသူတို့ကြွေးတာတော့မစားတော့ဘူးချီးပန်းပါဆိုလို့အလိုနဲ့တကြီးဥယျာဉ်မစီလေချီးပန်းတဲ့သူကိုမင်းထမလေးဆက်နေတော့တွေဖြစ်နေတော့သူသားတမောင်မိုးစပယ်ကိုလိုချင်လို့သူ့ဖေမျက်နှာကြီးနဲ့တောင်းပေးပါဆိုတော့အဖိုးကြီးလည်းမြေးချီချင်နေတာနဲ့အတော်ပဲဆိုပြီးသဘောတူပေးလိုက်တယ်အဲ့ဒါမိုးစပယ်တို့ကမတည်သေးဘူးအိုင်ဟိုတင်းနဲ့တော်ထဲမှာအချစ်တီလေးပြေးလုံနေတာအဲ့ဒါလေးပြေးကနေမုံတိုက်သွားလာမသိဘူးငနေမှာလဲဖေဟိုဖဲနဲ့ပြန်ချလာပြီဒါတော့ချီးတွေပန်းနေပါလေဆိုတရတီကဝင်ပြင်းလိုက်သေးတယ်တရတီပြင်းပြီးအင်းရောက်တော့သူနဲ့ Unicode ကိုဂေးဆော်မဲ့ဆိုပြီးသူ့မေဒေါ်ချွဲတို့ကနားချနေပြီသူတို့မျက်နှာပေါင်တာမရိုက်နဲ့တော့ဘာလို့လုပ်ပြီးအတင်းအချက်တွေလှုပ်ပြလိုက်တော့မိုးစပယ်လဲအိုင်ဟိုတင်းကိုလာခိုးခိုင်းရောအလားအိုင်ဟိုတင်းလဲသူပြောတဲ့အတိုင်းတကူကူတွေနှစ်ကူကူတွေလှုပ်ပြီးလာခိုးပြီမဲ Unicode တို့ကပိုအကွက်မြင်နေဘီတုပ်တွေနဲ့စောင့်နေလို့လူကြီးတွေပါမိသွားပြီမနဲ့ကြတော့မှုတ်ကြရောဘူပေါင်းတွေအရာဂျပန်ခင်မှာချီးပန်းလို့တော့မကူနိုင်တာကို Unicode က V9 နဲ့နာမည်တွေသဘုံထိုးပြီးစော်ကြမယ်ကောင်းကောင်းလုပ်နေတာဘိုးမ Unicode ဂျပန်ကားရရင်စားကိုစားတယ်အရာအမစားရုံနဲ့မဟုတ်ဘူးပန်းချောင်းတွေကင်ပြီးငိုနေတဲ့မိုးစပယ်ကိုပါငိုနေလို့ဆိုပြီးအငိုတိတ်အောင်တခါတည်းတီးဖို့လို့တော့လူဝင်လာလို့တော်သေးတယ်အလိုနဲ့မကြပါဘူးသူတို့ကလည်းဂေးစော်ဖို့လို့ဒီဘက်မှာချီးပန်းကြက်တွေထားလို့ပူစော်တဲ့လူကပူစော်နဲ့ရှုပ်ကုန်ပြီးအိုင်ဝင်းကလည်းမင်းအောင်နေဖြစ်နေတော့တော်လိုက်တာပဲကောင်းတဲ့ဆိုပြီးတော်လိုက်နေညောင်တော်မိုးစွဲကတရေဖြစ်နေပြီမြန်ချာအရာနဲ့တရုတ်ဆေးဘူးဆိုပြီးမိုးစွဲတော့အိမ်လာကြည့်တော့ဘူပေါင်းတွေကလည်းလေးတွေရော V9 ကြီးကလည်းတွဲလောင်းနေဖြစ်ပြီးအိမ်ထဲကဖြားလေကြီးပါထမ်းထွာလာတော့မိုးစွဲရှော့သွားတာတည်သွားတယ်အရာ Unicode ကလည်းသစ္စာရှိတယ်သေမတော့ဘာလို့ရမှာလဲဆိုပြီးနေတော့မပြုတ်ဘူးထားခဲ့တာကိုမ Unicode အိုင်ဝရင်ကတော့တကယ်ချစ်တော့ငိုတယ်ဟင်အလုံးနဲ့မိုးစွဲနေမဟုတ်ဘူးတရွာလုံးစွတ်တင်နေတော့ဂျပန်တွေကဒီကားကြသဘောကောင်းတယ်သူတို့ကိုယ်တိုင်ကာကွယ်ဆေးတွေပါတယ်ထိုးပေးနေတာအဲဒါပိုက်တစ်ချောင်းလေးနဲ့ပင်ဒီဘက်လုံးပတ်ထိုးပေးပြီးအစင်ပြေသွားပြီမင်းမိုးစပယ်ကတော့တရေပတ်ချောင်းနေတာရွာသားတွေ6လိုက်ရွာသူတွေ6လိုက်သူ့အမေပါ6လိုက် Unicode တို့ကိုလည်း6လိုက်လုံးနေတော့ဘိုးမတရေတော်တော်ဆိုးနေပြီဆိုပြီး IOD အိမ်ဘာမဆိုင်ညာမဆိုင်မီးရှို့ပို့လာတာအဲကြမှာမိုးစပယ်ကမသိဘူးဒါပေမဲ့ကာကွယ်ဆေးမထိုးပဲရှေ့ပြီးတရေတွေပဲလိုက်ချောင်းနေတော့အခုမှချီးပန်းတတ်သူဖြစ်နေတာအဲဒါ Unicode တို့ကလည်းမီးရှို့မဲ့တကယ်ကဲလုံးနေလို့ IOD နဲ့အချိုးချောင်းရှင်းပြပြီးဘူးစပယ်မသေးဘူးဆိုပြီးဝင်ခေါ်မှသေးနေပြီဟိုမှာဈေးမကူပဲပရဲပဲလိုက်ချောင်းနေတော့သေသားမသားတွေဖြစ်ပြီးအကုန်မချောက်ဖုတ်တွေငရင်ပြီးဆုံးသွားပြီးပေးချင်တဲ့ message ကတော့ချီးပန်းရင်လဲလင်းမရတတ်ဘူးဆိုတာပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ